အရာရီဒါနေသားချင်းပတိန်ခရိုင်ဟာညီကျုံမျိုးစည်းကြိုင်ကြီးရွာတွင်ပမောဝူဒီဒက်စကန်ထနာချုံအမတ်ငါတမတော်စီယုံဂရင်25မောက်တာဖာမီရဲ့ပါရကူခွဲစိတ်ပါရကူအထွေထွေယောဂါကူဆရာဝင်းတွားဆရာဝင်းတို့နှင့်ဒူနာပြူမြောင်းဆေးမှုများပါဝင်သောနယ်လက်ဆေးကူတာရေးဖွဲ့သည်ရမန်နေနေတဲ့ချင်တာအချိန်တွင်စည်းကြိုင်ကြီးရွာရှိဒေသခံပြည်သူများအောင်အခမဲ့ကျမ်းမာရေးစောင့်ရှောက်မှုလုပ်ငန်းများဆောင်ရွက်ပေးခဲ့ကြောင်းသိရှိရပါသည်ကျောဇောပမဝတီဒက်စကန်ထနာချုပ်အမတ်ငါတက်မတော်စီယုံမှာဆရာဝန်ကြီးများပါဝင်သောနယ်လက်စေကူတာရီအဖွဲ့သည်ခွဲစိတ်ရမည့်လူနာများတာဖာမီရဲ့ယောဂခလေးယောဂအယိုးယောဂသွားနှင့်ကရင်ယောဂနှင့်အထွေထွေယောဂခန်းစားနေရသူများအောင်ယောဂစမ်းသပ်ရှာဖွေပေးခဲ့ပြီးအထွေထွေယောဂ215ဦးသွားနှင့်ကရင်ယောဂ24ဦးတာဖာမီရဲ့ယောဂ15ဦးခလေးယောဂ15ဦးခွဲစိတ်ယောဂ6ဦးနဲ့အယိုးအကျော်ယောဂ50ဦးစုစုပေါင်းလူနာ325ဦးတို့အားကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများအခမဲ့ဆောင်ရွက်ပေးခဲ့ပြီးထို့သောဆောင်ရွက်နေမှုများအားပမ်မဝူဒီဒက်စကန်ဌာနချုပ်ဌာနချုပ်မူဗိုလ်မှူးချုပ်တင်မောင်တက်မောင်လာရောက်ကြည့်ရှုအားပေးခဲ့ပြီးလိုအပ်သည့်များဆောင်ရွက်ပေးခဲ့ကြောင်းသိရှိရပါသည်ဒီတဲ့ရင်ကိုဟန်ကြီးတို့ပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ